အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့တိုက်ဆရာဆရာအခဆော်ရေးသားထားတဲ့ခလောက်ကွေးကထွေးရီဆိုတော့ပြည့်မဲ့စရလေးပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ခင်လေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေခလောက်ခွေးကထွေးရီခမရုဘောစီကာလစီထောက်ဝါလိုက်တယ်ဆိုဗျကာသမကုမောတင်ကပျော့ပျော့ဆူဆူနဲ့ကောင်းမင်းထိုင်နေတဲ့ဇဝဲမှာဝင်ရောက်လာထိုင်ပါတယ်လက်ဖိတ်ဆိုင်မှာဇဝဲတို့ကောင်းလေးကပြေးလာတဲ့အခါမှာတော့ကိုမောင်တင်ကလက်ညှိုးတစ်ချောင်းထောင်ပြလိုက်ရင်ပုံမှန်အတိုင်းပဲလုပ်ဟဲ့ဇဝဲတို့တွေကအနာကူတော့မလာတော့ပဲခေါင်းကြီးကပြေးဝင်သွားပါတယ်ကောင်းမင်းလည်းကိုမောင်တင်အမေကိုဖြေးတဲ့အနေနဲ့ခေါင်းကြီးပြလိုက်ပါတယ်ခမရအဲ့ဒီကောင်မြင်ပြီလားကောင်းမင်းကောင်းခါလိုက်တယ်ဇဘရုကောင်လီကလက်ဖိတ်တစ်ခွက်လာချတဲ့ကြောင်းကိုမောင်တင်ကဇုံးကိုကောက်ယူလိုက်ကလက်ဖိတ်အခွက်ကိုမှွင်နေရင်ဖြစ်နိုင်ရင်ခမရအဲ့ဒီကောင်မောင်းနေဗျအစားမရှိအဆုံးမရှိကိုမောင်တင်ရဲ့စကားကြောင့်ကောင်းမင်းမျိုးလုံးပြူးသွားခဲ့တယ်ဒါဖြစ်လို့လဲဗျခမရကလေအဲ့ဒီကနည်းနည်းရာဇဝင်ရှိရဲဗျကောင်းမင်းအလွန်သိကျင်မိသွားတယ်ကာလောကမှာရာဇဝင်ရှိရဆိုတဲ့စကားကအတိုက်အခက်အသေးအပြောက်ရှိဘူးတယ်ဟုဆိုလိုခြင်းဖြစ်ပါတယ်ပြောစမ်းပါဦးကိုမောင်တင်ရကိုမောင်တင်ကလိုက်ဆောင်နေမို့လားဗျကျုပ်ကဒီရွှေကဘာကားခိတ်မှာပဲမောင်းနေတာဆိုတော့ကျန်တာတွေသိမ့်မသိဘူးဗျကိုမောင်တင်ကလက်ဖိတစ်ချိန်မောတောင်းလိုက်ပြီးတဲ့နောက်ကျုပ်ပြောပြမယ်ဗျအဲ့ဒီကကအရင်တော့ခလောက်ခွေမမှောက်ဘူးလေဗျလူတော်3-4ယောက်တည်ဘူးလေဟုတ်လားဗျဟုတ်တယ်ဗျကားကတော့တင့်ပြစီဘူးဗျဒါနဲ့ပိုင်ရှင်ကပြန်ပြင်ပြီးစက်မောင်းတော့နောက်တစ်ခါလေခလောက်ခွေမှာပဲလူထက်တိုက်မိတယ်ဗျဒါနဲ့ပိုင်ရှင်ကကားကိုတခြားသူကိုရောင်းလိုက်တာဗျရွှေခီကားခေကပေါ့ဗျအော်ရွှေခီဆိုတာကြားတော့ကြားဘူးလေဗျဒါနဲ့အဲ့ဒီကားကြီးပိုင်ရှင်ကဘာသာကြဆိုဗျသူတို့ကပိတ်တွေပါလေမင်းလို့နေမှာပေါ့ဗျကားတိုက်ပြီးတန်းရှင်းမလို့လည်းဖြစ်မှာပေါ့ခမရအဲ့လိုပြောမယ်ဆိုတာကြုတ်သိပြီးသားဒါနဲ့ तू ကဘသူ့ကိုရောင်းလိုက်တယ်ထင်လဲဗျအန်နဝဂိတ်ကိုရောင်းလိုက်တာဩကိုကျော်မျိုးနိုင်တို့ကားကြီးပေါ့ဟုတ်တာပေါ့ဗျအန်နဝကိုကျော်မျိုးနိုင်ကကားကိုတိတိကျကျတန်းရှင်းရေလုပ်တယ်ပိတ်တွေပါရရုပ်ပြီးမှခီးဆွဲတာပဲဗျဒါပေမဲ့ပြီးခဲ့တဲ့2လလောက်ကကားမောက်တာကိုခမရကြားတယ်မဟုတ်လားအနဝကကိုဝင်းဦးမောင်းတဲ့ကားမောက်တာမဟုတ်လားဗျကြားမိပါသေးတယ်ဗျအင်းဗျအဲ့ဒါအဲ့ဒီကားပဲဗျမောက်တဲ့နေရာကလည်းခလောက်ခုပဲဗျကောင်းမင်းတယောက်ဘာမှပြန်မပြောနိုင်တော့ပါဘူးဒါကြောင့်ကိုုံတင်းကဆက်လက်ပြီးကိုဝင်းဦးနဲ့ခမရနဲ့ကရင်းနှီးတယ်မဟုတ်လားကားမောက်ပြီးတော့ကိုဝင်းဦးလည်းကြောင်တောင်ဖြစ်သွားလို့အခုဆိုစီရီမမကင်တော့တာကားဝင်းနဲ့ဈေးရောက်နေရခမရအသိပဲသူကားမလိုက်သွားတဲ့စပယ်ယာချစ်ဆန်းဆိုရင်ယူကြောင်ကြောင်ဖြစ်သွားလို့ယူထောင်ပို့လိုက်ရတယ်လေဗျာဟာဗျာဟဲ့လူခမရပြောတာဟုတ်ရဲ့လားကိုမောင်တင်ကကိုအောင်မင်းကိုကြည့်လိုက်ခါဒီမှာကိုလူမောင်တင်းတို့ကမောက်တာမပြောဘူးအခုအန်နဝါကိုကျော်မျိုးနိုင်ကခမရတို့ရွှေကဘာကိုအဲ့ဒီကားကိုအောက်စင်းနဲ့ရောင်းထားတာကားကိုတွေ့ရင်ခမရကြည့်လိုက်ကားညာဘက်ချမ်းလေကာမှန်ကကွဲနေလို့တိတ်တွေနဲ့ကတ်ထားလိုက်မယ်အဲ့ဒါတခြားမဟုတ်ဘူးညို့ကိုကျော်မျိုးနိုင်တို့ကားကိုပြေးယူပြေးရည်ဖြန်းတော့ကားထဲမှာနေတဲ့သေးရဲကမကြည့်နဲ့လို့လေကာမှန်ကိုခွဲလိုက်တာတယ်ဗျာဘသူမှမရှိဘာမှမထီးပဲလေကာမှန်ကသူ့လိုလိုအက်သွားတာသူဆက်မှာဗျာဒါပေါ့ဗျာဒါကြောင့်ကြောက်ခမရကိုတတိပေးတာပေါ့
ကောမင်းတကယ်လို့ခမရအိတ်ကားကိုမောင်းရမယ်ဆိုရင်ပေးခွေမဖွင့်နဲ့တရားခွေပါလိမဖွင့်နဲ့ပြုအခုဈေးရောက်နေတဲ့ကိုဝင်ဦးကကြုပ်ကိုသတိပေးသွားတယ်ပရိတ်ဖွင့်ရင်တရားဖွင့်ရင်ကားရဲကတေးကမကျင်နှက်ဘူးလေဗျာတအားကျက်နဲ့စိုးပဲဗျာကျေးဇူးပါဗျာကျုပ်လည်းကားထွက်ချင်းနီးနေလို့တွားလိုက်ဦးမပြုကိုအောင်မင်းတယောက်လက်ဖက်ရည်လက်ကျန်ကိုမောတောက်ချလိုက်ပြီးကိုမောင်တင့်ကိုလက်ပြတ်နှုတ်ဆက်ကာလက်ဖက်ဆိုင်အတွင်းမှာထွက်လာခဲ့ပါတော့တယ်ကိုအောင်မင်းရဲ့စိတ်ထဲမှာတော့ကိုမောင်တင့်ပြောတဲ့စကားများကိုဒုလောဒုလောတွင်းနေမိတယ်ကိုအောင်မင်းကကားသမားဖြစ်ပါတယ်ကိုအောင်မင်းတို့ကားဂိတ်မှာရွှေကွာကားဂိတ်ဖြစ်ပြီးဟီးသက်တင်ကားများကိုမောင်းနေရပါတယ်အချိန်အပြည့်တော့2010ခုနှစ်ကဖြစ်ပါတယ်ကိုအောင်မင်းတို့ကားဂိတ်မှာနေမျိုးကြီးနှမျိုးကိုအရှိမအနောက်သို့မောင်းနေနေခြင်းဖြစ်ပါတယ်ထိုခေတ်ကမှန်လုံရှင်များမှာဒေဝူးကားများအများဆုံးမှာကိုအောင်မင်းမှာအတောက်အစားရှိပြီမဲ့အလုတ်ချင်းအတွင်းမှာတော့တောက်စားလေးမရှိပဲကားမောင်းရတွင်လည်းအလုံးတိကျကကျွဲကျင်တဲ့အတွက်စိတ်ချရသူပါအခုမောင်းနေနေတဲ့ရွှေကပကားလိုင်းတွင်လည်း15နှစ်နီးပါမောင်းနေနေသူဖြစ်တာကြောင့်ကားဂိတ်တစ်ခုလုံးတွင်ဖင်အမြဲဆုံးလူအဖြစ်အားလုံးကချီချူကြပါလေရွှေကပကားလိုင်းမှကားလိုင်းပန်ရှင်မှအစရင်နောက်လိုက်များအစုံကိုအောင်မင်းကိုတလေးတစားဆက်ဆန့်ကြတယ်နေမျိုးနှမျိုးကိုဆက်သွက်ထားတော့လေလမ်းကျန်ချင်းကြားတွင်ခီးတဲ့အတက်ဆင်းများချင်းကုန်းစီတက်ဆောင်မှုနပြချင်းတို့ကြောင့်ခီးစဉ်အစမှအဆုံးထိဆိုရင်တနေ့နဲ့တညနီးပါမောင်းနေရပါတယ်လမ်းတွင်ကားပြက်ရင်တော့ထိုထက်ပိုမှုကအချင်းကြာတတ်တယ်ကိုအောင်မင်းကားဂိတ်တို့မဝင်ခင်မှာပဲကားဂိတ်အဝမှာရပ်ထားတဲ့ကားတစ်တစီကိုတွေ့လိုက်ရတယ်ကားတူဆိုအချင်းကတော့အစ်စ်တိုင်ဖြစ်နေလို့မဟုတ်ပါဘူးသူတို့လိုင်းတွင်မရှိသေးတဲ့ကားစီဖြစ်တာကြောင့်သာအစ်စ်ဟုခေါ်ခြင်းဖြစ်ပါတယ်ကားများအားလုံးလူလူမှာဂျပန်တစ်ပတ်ရစ်ကားများကိုရီးယားတစ်ပတ်ရစ်ကားများပါကားတက်ကိုလက်ပတ်ကြီးလိုက်တဲ့အခါမှာတော့ရှစ်လေကမှန်ကြီးမှာခီးသည်များအတက်အစင်းပြုတ်လို့တဲ့အချမ်းတွင်ကွဲ့အပ်နေတဲ့ကြောင့်တိတ်အကြည့်များဖြင့်ကတ်ထားတာကိုတွေ့လိုက်ရတယ်ကောင်မောင်သမားအချက်မဟုတ်တဲ့အတွေ့အနေရမရှိလာတော့လေကိုအောင်မင်းတယောက်ကိုမောင်တင့်ပြောထားဘူးတဲ့စကားကြောင့်ထိတ်လန့်သွားမိပါတယ်တပြင်းတစ်ချက်ချပြီးဂိတ်ထဲသို့ဝင်လိုက်စင်မှာတော့ဂယုံတွင်ကားဂိတ်ပဲရှိအုံနာကသူ့အားစောင့်နေပါတယ်အော်ကောင်မင်းရောက်လာပြီဟုတ်ဗျကျုပ်ခမရကိုစောင့်နေတာဟုတ်ကဲ့ပြောပါအစီရှေ့မှာကားတစ်တွေ့တယ်မဟုတ်လားကျုပ်အဲ့ဒီကားကိုကိုကျော်မျိုးနိုင်စီကဝယ်လိုက်တာဗျကျုပ်တို့မှခီးတယ်တွေရှိပြီမဲ့ကားနဲ့လို့ခီးစဉ်မလောက်ဘူးလေဗျအခုဒီကားထပ်ဝယ်လိုက်တော့ခီးစဉ်ထပ်တိုးလို့ရတာပေါ့ကိုမင်းဟာဟုတ်ကဲ့ကောင်းပါတယ်အစ်စီအဲ့ဒါအခုဒီညအဲ့ဒီကားနဲ့ထွက်မဲ့ပရမဆုံးအဖွင့်ခီးစဉ်ကိုကိုအောင်မင်းကိုမောင်းစေခြင်းနဲ့ကိုအောင်မင်းတယောက်ထူပူသွားပါတယ်ခမရဘာမှပြန်မပြောနိုင်ပဲခမရဟုသာအတန်အကျဲကြီးဖြင့်ထူးမိလိုက်တယ်။ကောင်းနာကအထူးဆန်းနေ။ကိုမင်းမမောင်းနိုင်လို့လား။ဘာကြက်ကြက်ရှိလို့လဲ။ဗျဘာမှတော့မရှိပါဘူးဗျာ။ဒါပေမဲ့ကျွန်တော်တခုအကြံပေးချင်တယ်။ကားအတစ်ဆိုတော့ညာခီးစင်မမောင်းသေးပဲနဲ့နေခီးစင်အရင်စဆွဲတင်တယ်လို့ထင်တယ်။အုံနာကမျက်နှာပြက်သွားပါတယ်။ဘာဖြစ်လို့လဲဗျကျုံမောင်းနေကြနှစ်နှစ်ကိုလေးတို့ခုံငါ၆ရှစ်တို့ဆိုရင်ကားကဘလို့အထာရှိတယ်ဆိုတာအလို့ရနေပြီအစရိဒီတော့နေမောင်မောင်ညမောင်မောင်ကိစ္စမရှိဘူးကားအတစ်ကြတော့ကျုပ်တို့နဲ့လေဘုံတတိမဖြစ်သေးဘူးအထာမကြသေးဘူးပြီးတော့ညဘက်ခီးစင်ကနေဘက်ခီးစင်တဲ့ပို့ပြီးအယုံဆက်ရတယ်လေဗျဒါဆိုရင်ကိုအောင်မင်းကမမောင်းနိုင်ဘူးလို့ပြောချင်တာလားအဲ့လိုမဟုတ်ပါဘူးအစိကျုပ်ကအသက်16နှစ်ကလေးကကားမောင်းလာခဲ့တာအခုအသက်40ကျော်ပြီဆိုတော့ကားမောင်းတက်ကနှစ်ပေါင်း20ကျော်30နှစ်ကန့်နေပါပြီကျွန်တော်မောင်းလာတဲ့တက်တန်းတလျှောက်ကိုယ့်ဘက်ကမားလို့ကားတိုက်တာတကားမှမရှိခဲ့ဘူးကားတိုက်တဲ့ဆိုရင်တော့မှအပျက်စီးနေနေတဲ့မြန်နေအောင်ရှောင်နိုင်ခဲ့တယ်ဒါကြောင့်အခုပြောနေရတာပါကျွန်တော်မမောင်းနိုင်လို့စဉ်ချင်းစဉ်လက်ပေးနေတာမဟုတ်ပါဘူးအစိအေးပါဗျာကိုအောင်မင်းကြောင့်ကျုပ်အတီးဆုံးပါကျုပ်ကကိုအောင်မင်းကိုရွေးရတယ်ဆိုတာကကိုအောင်မင်းကကျုပ်တို့ဟောဒီရွှေကဘာရင်လိုက်မှာတက်တန်းအကြဆုံးဒရိုက်ဘာတယောက်ပြီးတော့ကားကိုလည်း
တတီချာချာကြောကြန့်ချစ်ချင်မောက်တဲ့ပြီးသားဆိုတော့ကျုပ်ကိုအောင်မင်းကိုယုံလို့ဒီတာဝန်ကိုခိုင်းရတာပါ။ကောင်းမင်းဒီတစ်ခေါက်တော့မငင်းပါနဲ့ဗျာ။ပရမဇုံခီးစဉ်ဆိုတော့နှောင့်နှေးလို့လည်းမကောင်းဘူးလေဗျာ။နောက်ဆုံးမတက်တာတဲ့အဆုံးမှာတော့ကိုအောင်မင်းကောင်းကြီးလိုက်ရပါတော့တယ်။ဟုတ်ကဲ့ပါအစ်ရီ။အုံနာကမတက်ထားလိုက်ကကိုအောင်မင်းရဲ့ပခုံးကိုပုတ်လိုက်ရင်ကျိုးစားပေးပါဗျာအလဲကိတ်မှာကိုကျော်တက်လာလိမ့်မယ်ခမရသူနဲ့တယောက်တည်းစီမောင်းပေါ့စပယ်ယာကတော့ရန်နိုင်ကိုခေါ်သွားလိုက်ပါကိုအမေမျက်မှောင်ကျုပ်လိုက်မိတယ်ကိုကျော်ဆိုတာလေကောင်းမောင်းအထုကျင်လေသူမို့ပြောစရာမရှိပါဘူးဒါပေမဲ့ရန်နိုင်ကတော့စပယ်ယာဖြစ်တာတနစ်ခန့်မှရှိသေးတဲ့အတွက်အတွေ့အကြုံနုပါသေးတယ်ကားဦးနာကလည်းကိုအမေရဲ့မျက်နှာကိုအကက်ခတ်မိသွားတယ်ဘာဖြစ်လို့လဲကိုအောင်မင်းဘာမှဖြစ်ပါအောင်အစီအဆင်ပြေပါလေဒီလိုနဲ့ထိုတရေစီးနေတဲ့ဆိုတဲ့ကားတကြီးကိုညာခင်းစင်မောင်းနေရတဲ့ကိုအောင်မင်းဆုံးဖြတ်လိုက်ရပါတော့တယ်ညနေ၄နာရီခန့်မှာတော့ကားကစတင်ထွက်ခွာလာခဲ့ပါတယ်ခင်းစင်အဆောက်မှုကားမှာလူနေနေပါသေးတယ်ကားဝင်းမှာထွက်လာပြီးတဲ့နောက်မြို့ကိုပတ်ရတယ်ထိုအချိန်တွင်ကားစပယ်ယာရန်နိုင်ကဘေးကွေတခွေကိုဆက်ထဲထဲကဖွင့်လိုက်တယ်။ထိုစဉ်ကခီးတဲ့တင်ကားများတွင်တီဗီများတက်ဆင်ထားကမြန်မာဇာတ်ကားများကိုခီးစဉ်တစ်လျှောက်ပြသတက်ကြတဲ့အတွက်ထိုကားများမပြသခင်ကားဆက်ထွက်ထွက်ချင်းအချိန်မှာတော့ပေးပထန်အခွေများကိုဖွင့်တက်ကြတာကထုံးစံပါ။ကိုအောင်မင်းကားမောင်းနေရင်ကိုမောင်တင်ပြောဆိုတဲ့စကားတစ်ခုကိုအမှတ်ရလိုက်မိတယ်။အဲ့ဒီကားကိုမောင်းရင်ဘေးခွေမဖွင့်နဲ့။ကိုအောင်မင်းမရန်နိုင်အားတားမြစ်မြည်ဟုအကြံပြစ်လိုက်တော့လေတကယ်တော့မတားပြစ်လိုက်ပါဘူးဘာလို့လဲဆိုတော့ကိုမောင်တင်ပြောတဲ့စကားကိုမယုံတော့ကြောက်မှာကားကိုမောင်းနေလာရင်မြို့အထွတ်နားကိုရောက်လာခဲ့တယ်ကားလမ်းပေါ်မှာတော့ကားများကရှုပ်ထွေးနေစေပါဒါပေမဲ့ကားမောင်းနေရင်တခုထူးခြားလာတယ်အဲ့ဒါကတော့ကားမောင်းနေစင်မှာပဲကားကလမ်းဘေးသို့ထိုးထိုးကျသွားပါတယ်ကိုအောင်မင်းကြိုက်ထားတဲ့စတီရီမှာလဲလေးလံလာသလိုတစုံတူကဆွဲထားသည်ဟုကန်စားနေရတယ်။ကားစတီရီကမလှုပ်တော့လဲကားကမောင်းနေရင်တဖြည်းဖြည်းလမ်းဘေးသို့ထိုးဆင်းလာတယ်။ကိုအောင်မင်းလဲစတီရီကိုခြေကုန်ဆွဲလှည့်ရတယ်။တချီမှာတော့ကားမှာလမ်းဘေးသို့ထိုးမကြပဲတဖက်ရင်ကျောပေါ်သို့ထိုးတက်သွားပါတယ်။မင်းနဲ့ချင်းဆိုင်ရင်ကျောမှာလာတဲ့စိုင်ကယ်တစ်စီးဖြင့်တိုက်မိမလို့ပင်ဖြစ်သွားကကိုအောင်မင်းတယောက်ကားကိုအမြန်ဆွဲချလိုက်ရတယ်။ကားပင်တစ်ချက်ရိမ့်ခသွားပြီးခီးတဲ့များမှလည်းထိတ်လန့်သွားကြပါလေ။ရန်နိုင်တရားခွေပေးလိုက်။ဘာဖြစ်လဲဆရာ။ပိတ်စုပိတ်လိုက်စမ်းပါကွာ။ရှင်နောက်လိုက်ရန်နိုင်လေပေးခွေကိုဆက်အတွင်းမှထုတ်လိုက်ခါမြမတန်တချင်းခွေအားထည့်လိုက်ပါတော့တယ်။တိုက်ဆိုင်လာတော့မပြောတတ်ပါဘူး။တချင်းကထွက်ပေါ်လာတဲ့အခါမှာစီရရင်မှာပေါ်ပါသွားပြီးကားမှလည်းလမ်းမေးတို့စင်မတော်တော့ပါဘူး။တရေတစ်စိကိုအယုံကြည်မရှိတဲ့ကိုအောင်မင်းတော်နည်းနည်းယုံကြည်ခြင်းဖြစ်လာခဲ့ပါတယ်။နေဝင်တဲ့အချိန်မှာတော့ကားကဟိုင်ဝေးလမ်းမကြီးပေါ်သို့တက်လာခဲ့ပါပြီ။ကိုအောင်မင်းကထိုလမ်းအားအမြဲမောင်းနေကြမှုမိသည့်နေရာတွင်အချိန်တင်နိုင်သည်မိသည့်နေရာတွင်ကြိုက်ရှိသည်မိသည့်နေရာတွင်လမ်းကျန်းရှိသည်ဆိုတာကိုအေးချိုတောင်းတော်သူသိနေတဲ့အတွက်ဟိုင်ဝေးလမ်းကိုအသာကလေးထိမ်းမောင်းလာခဲ့တယ်။ဒါပေမဲ့ကားရဲ့ရာဇဝင်ကိုတီထားတော်မူစိတ်ကိုသတိကြီးကြီးကပ်ကာမက်စီနဲ့နားကိုစွန့်ပြီးမောင်းနေလာခဲ့တယ်။ရန်နိုင်နဲ့ခီးတဲ့များကတော့ကားအကြောင်းကိုမသိကြသေးတဲ့အတွက်အေးလူလူပဲတချင်းနားထောင်ရင်လိုက်ပါလာတယ်။တချင်းကိုစုံးလာနဲ့ရန်နိုင်ကမြမကားစပြတယ်။ထို့စဉ်အချိန်ကလူကြိုက်များနေတဲ့နေတူကားတကပြတာပါခီးတဲ့များကစကားကြည့်ရင်လိုက်ပါလာကြသူများရှိတယ်လို့အချို့ကလည်းအေးရင်လိုက်လာကြပါတယ်ထို့အချိန်မှာတော့အောင်မလေးကဲကြပါအောင်ကောင်းမောင်းနေရင်ကိုအမေရဲ့နားရေအတန်တဆန်ကိုကြားလိုက်ရတယ်မိန်းကလေးအတန်မျိုးကတ်ဆူးဆူးပါဒါနဲ့ခီးတဲ့များထန်းတို့နောက်ကြည့်မှမှလှမ်းကြည့်ရင်ရန်နိုင်မင်းကြားလိုက်တယ်လားကွာ
ဟုတ်စရာကြားလိုက်တယ်လေစကားတွေကအော်တဲ့အတန်ပါဗျကိုအောင်မင်းလဲကားကိုစက်မောင်းနေရင်10မိနစ်ခန့်ကြာတဲ့အခါမှာတော့အော်တန်ကိုတက်မှန်ကြားရပြန်ပါတယ်အခုတစ်ခေါက်တော့ထင်းထင်းရှားရှားအော်တန်ဖြစ်တဲ့အတွက်အခြားခီးတဲ့များတော့ထိတ်လန့်သွားရတယ်ဟာတင်းမကြီးတင်းမကြီးကားနောက်ပိုင်းမှာထိုင်နေတဲ့ခီးတဲ့မိမတူကသူနှစ်ပေတစ်ဖက်ချမ်းမှရှိတဲ့ထိုင်ကိုသူ့လက်ညှိုးထိုးကအော်ဟစ်နေပါတယ်ရန်တိုင်းလေအမြန်ပြေးသွားလိုက်ပြီဘာဖြစ်တာလဲဗျတေးမကြီးခုနဒီကောင်မှစပင်းအရှင်နဲ့တေးမကြီးတယောက်ထိုင်နေတယ်ရန်တိုင်းလေသူပြတဲ့နေရာကိုကြည့်လိုက်ပြီဘာမှမရှိပါဘူးဗျအမစိတ်ကျင်တာဖြစ်မှာပါဒုံအမျိုးသမီးကတော့ကျောင်းလန့်ကတုံရင်နေပါတယ်။ရန်တိုင်းလည်းအစဉ်ပြောင်းစီစဉ်ပေးရတော့တယ်။အမအနောက်မှာတယောက်တည်းစီတော့ကြောက်ပြီးထင်းညာထင်းတာနေမှာဗျ။အရှိမလာပြောင်းစီဗျာ။ကြုံနေရပေးမယ်။တုံအမျိုးသမီးကကားရှိဘက်ပိုင်းသို့ရောက်လာခဲ့ပါတယ်။ခီးတဲ့တိုင်ကုန်အလုပ်တစ်ခုမှနေရပေးလိုက်တော့မှထုတ်ထိုင်ကုန်တွင်ထိုင်လိုက်တော့တယ်။ကိုအောင်မင်းကတော့တခုခုထူးခြားနေပြီမှန်းသိလိုက်ပါပြီဒီလိုနဲ့ဆက်လက်မောင်းနေလာရင်ကောင်းကန်းကိုရောက်လာပါတော့တယ်ဖြစ်ချင်တော့စကားအတွင်းတက်နေရမှာမင်းသားအမေတည်သွားတာကြောင့်အာသူဘချတဲ့အခန်းပါဝင်တဲ့အတွေ့ထိုအခန်းတွင်ဘုန်းကြီးတရားဟောသည့်အတန်ကိုထည့်သွင်းထားပါတယ်တရားသံများထွက်ပေါ်လာတာကြောင့်ကားမှာနေရိုင်းတကောင်လိုထိမ့်ချုပ်မရတော့ဘဲလုံးလို့နေပါတော့တယ်ဘရိလက်ဖမ်းလို့မကောင်းလီပါလဲနင်းလို့မရနဲ့အတော်စိတ်ပြည့်စရာကောင်းလွန်လာပါတယ်ဒီလိုနဲ့အရှိတနေရအရောက်မှာတော့ကားကိုလမ်းဘေးသို့ထိုးရလိုက်တော့တယ်ဆရာပေါက်တော့လှုပ်မလို့လားအေးကွာသွားချင်တဲ့သူတွေရှိရင်သွားပါစေတို့တော့ခဏနားပြီးမှပြန်မောင်းမယ်ဟဲ့အပေါ်သွားချင်သူများကကားပေါ်မှာဆင်းကကားလမ်းတစ်ဖက်တွင်ဆင်းသွားကြပါတော့တယ်ကိုအောင်မင်းလည်းအောက်ဆုတ်ရမှုကိုယူလိုက်ကထိုအခန်းကိုခက်မြမြကြော်ပေးလိုက်တယ်ထိုအခန်းပြီးတော့မှစက်ကားကိုရက်လိုက်ခါကားကိုစံမောင်းနဲ့လာခဲ့လိုက်တယ်လမ်းမှာရှိတဲ့ကျေးရွာများမြို့ရဲ့ကလေးများတွင်စောင့်နေကြတဲ့ခီးတဲ့များကိုရက်တင်သွားခဲ့တဲ့အတွက်ညစင်နိုင်ကြောတဲ့အချိန်မှာတော့အလက်ကိဟုခေါ်တဲ့နေရာသို့ရောက်လာခဲ့ပါပြီခီးစစ်မှာလည်းတဝန်းနီးပါးကျိုးနေပါပြီထိုမှစက်မောင်းနေရင်နောက်တနေ့မနဲ့စောစောမှာတော့ခီးစဉ်ပြီးဆုံးမဲ့မြို့သူရောက်ရှိတော့မှာပါအလဲဂိတ်တွင်ရွှေကပရင်လိုက်ရဲ့ဂိတ်တစ်ခုရှိရတဲ့ထိုနေရာတွင်15မိနစ်ခန့်ရန်သားလိုက်တယ်အနီးမှာညာလုံးဘက်ဖွင့်တဲ့စားတောက်ဆိုင်များလက်ဖိတ်ဆိုင်များရှိတဲ့အတွက်ခီးတဲ့များကအစားတောက်များဝယ်ယူစားတောက်ကြတယ်ထိုဂိတ်တွင်တော့အခုရင်မောင်းကိုကျော်တက်လာခဲ့တယ်ကောင်းမင်းညောင်းနေပြီလားဗျအေးညောင်းတော့မညောင်းပါဘူးကွာဒီလမ်းတွေကငါတို့မောင်းနေကြပဲမညောင်းဘူးဆိုပြီးတော့လဲမနာပဲမနေနဲ့ဗျအခုကျွန်တော်ရောက်လာပြီဆိုတော့ကိုအောင်မင်းနားတော့ဗျာရှစ်ဆက်ပြီးကျွန်တော်မောင်းတော့မယ်တကယ်တော့ကိုအောင်မင်းကမနာချင်ပါဘူးကိုကျော်ဘလောက်ပဲကားမောင်းကျွမ်းကျင်စေကမူအခုကားနေတော့ဖြစ်မှမဟုတ်ဘူးဟုသုံးပြန်မိလို့ပါဒါပေမဲ့လေကိုကျော်ကိုတားလို့မရတော့ဘူးကိုကျော်ကားကိုတတိထားမအောင်နော်စိတ်ချပါကိုအောင်မင်းဟာကဲကျွန်တော်ကားမောင်းမယ်ကိုအောင်မင်းကဟိုးနောက်ဆုံးကငါ့ရောက်တယ်မှာတီးတမောလောက်တွားအိတ်လိုက်ပြကိုအောင်မင်းလည်းစိတ်တတိထိနဲ့အနောက်ဆုံးခုန်နှန်းသို့ရောက်လာခဲ့တယ်ဝီဘီကားကြီးများရဲ့အနောက်ဆုံးခုန်နှန်းကတော့ရင်မောင်းများအိတ်ရဲ့နေရာဖြစ်တဲ့အတွက်ကိုအောင်မင်းလည်းလှည့်ချလိုက်တော့တယ်ကားမောင်းသူတယောက်ဖို့ကားပေါ်တွင်မိအိတ်တက်အောင်လို့လေ့ကျင့်ထားရတဲ့အတွက်ကိုအောင်မင်းတယောက်ခေါင်းချပြီးတာနဲ့သူ့အလိုလိုအိတ်ပျော်သွားပါတော့တယ်အဲ့လိုနဲ့ကားကဆက်လက်မောင်းနေလာရင်ခလောက်ကွေအနီးသို့ရောက်လာခဲ့တယ်ခလောက်ကွေဆိုတာကခလောက်ရွာအနီးမှာရှိတဲ့လမ်းကွေလေးတစ်ခုပါဒါကြောင့်ခလောက်ကွေဟုသာခေါ်ဝေါ်ကြတယ်ကားကသူ့အနီးသို့ရောက်လာစင်မှာတော့လမ်းဘေးတနေရာမှာအသက်73နှစ်အရွယ်ကရှိတဲ့မိန်းကလေးတဦးကကားလမ်းမပေါ်သို့ပြတ်တက်လာပါတယ်
ကောမင်းလေထုံမင်းကလေးကိုမရှောင်နိုင်တော့ပဲကားနဲ့ပြစ်တိုက်လိုက်ရတော့တယ်မင်းကလေးကကားရဲ့အရှင်ကြောင့်ခက်ဝဲဝဲသို့လစ်ထွက်သွားပြီးကားဟာလည်းထုံမင်းကလေးအားတက်ချိတ်လိုက်ပါတော့တယ်ကိုအောင်မင်းမျက်လုံးများပွင့်သွားကအတန်ကြဲကြီးဖြင့်ထားဟုတ်ပေမဲ့အော်ဟိ၍မရပါဘူးတကယ်တော့ကိုအောင်မင်းအိမ်မက်မနေခြင်းပါအိမ်မက်မှနိုးလာတဲ့အတွက်အမြတ်ထားရင်ပြင်ဆင်တော့လဲမထနိုင်ပေတကူလုံးလေးလံနေပါလေထို့အချိန်မှာတော့ကိုအောင်မင်းရဲ့ချင်းချင်းဘက်မှအနှဲ့ရောက်တရေကြီးတကောင်ကတဖြည်းဖြည်းနဲ့သူ့ကိုလုံးပေါ်သူတက်လာခဲ့ပါလေစပင်အရှိကြီးများရှိပြီးတကူလုံးနှက်မောင်းနေတယ်ကိုအောင်မင်းရဲ့ကိုလုံးမဟုတ်တက်လာရင်နောက်ဆုံးကိုအောင်မင်းရဲ့ရင်ဘတ်ပေါ်မှာငုတ်တုတ်ကြီးထိုင်ကအဆွဲကြီးများကိုဖျက်ပြနေပါလေကိုအောင်မင်းအတင်းကျပ်ရုန်းကန်ပေမဲ့ရုန်းလို့မရပါဘူးသူကိုတရေစီးထားပါပြီအတန်လဲမထွက်နိုင်ဘူးဒီလိုနဲ့အကူကြီးရလို့ရညာတကူလုံးကိုလှုံရမ်းနေမိတယ်ကံကောင်းကျင်တော့ကော်မင်းရဲ့ခြေချင်းမှာတင်ထားတဲ့ရန်နိုင်ရဲ့အိုးစားတုံးမှာအောက်ကိုပြုတ်ကျသွားတဲ့အတွက်ရန်နိုင်တယောက်အပြစ်ထလာကအထုပ်ကိုလာကောက်ပါတယ်ကော်မင်းကော်မင်းဘာဖြစ်နေလဲရန်နိုင်ကသူ့ကိုလက်နဲ့ပုတ်လိုက်တော့မှလှုပ်ရှားရရလာခဲ့တယ်။ကောမင်းလည်းငောက်ကနေထထိုင်လိုက်ပြီးရေဘူးရှာကရေတောက်လိုက်တယ်။တကူလုံးမှလည်းချွေးတွေကရွှဲနေနေပါပြီ။အဲကူငါတဲ့အိတ်တောင်ချွေးထွက်တယ်ဆိုတော့အဲကူကမေးဦးထင်တယ်။ကောမင်းဘာမှပြန်မပြောနိုင်တော့ပါဘူး။ဘယ်နာကိုရောက်ပြီလဲကွာ။ခလောက်ရွာကိုလွန်ခဲ့ပြီစရာ။ကောင်းမင်းလည်းမျိုးလုံးပြုကကားရင်မောင်နေရာသို့အတင်းပြေးလာခဲ့တယ်။အရှိမှာတော့ခလောက်ကွေးကိုမြင်တွေ့နေရပါပြီ။အချိန်ကည7:00နာရီခန့်ရှိပါတော့မယ်။ကားကအရှင်လျှော့ပြီးလမ်းကွေးအားကွေ့ချလိုက်တယ်။ထို့အခါတစ်ဖက်ရင်ကျောမှမန်လုံး expect ခီးတဲ့တင်ကားကြီးတစ်စီးမှသူတို့ကားနဲ့မျက်နှာချင်းဆိုင်တွေ့ချပါတော့တယ်။ကားမောင်းနေတဲ့ကိုချောကစီယာရင်ကိုစကွေးရဲ့လှုပ်လိုက်ပြီမဲ့စီယာရင်ကိုလှည့်လို့မရပါဘူးဘာလို့လဲဆိုတော့စီယာရင်အားကိုအောင်မင်းကလက်ဖြင့်စုပ်ကင်ထားခြင်းကြောင့်မှာကိုကျော်ကကိုအောင်မင်းအားထူးဆန်းစွာကြည့်ရင်ကိုမင်းခမရဘာလို့လာလဲကိုအောင်မင်းကမျက်လုံးကြီးပြိုးနေပြီခမရကိုမင်းအောင်လှုပ်လိုက်တာလေအရှိရကားကြီးကလည်းနီးကပ်လာပြီဖြစ်တဲ့အတွက်ကိုကျော်လည်းဘရိတ်ကိုခက်ချက်ချင်းနှိမ့်လိုက်ပါတော့တယ်ထို့အခါကားတစ်ခုလုံးရိမ့်ခါသွားကကားကတီကနေရက်သွားခဲ့တယ်ကားပေါ်မှာခီးတဲ့များလည်းအလန်တကျဖြစ်သွားကြတယ်မျက်နှာချင်းဆိုင်မှာအရှိန်ပြင်းစွာမောင်းနေလာတော့ပန်လုံခီးတဲ့တင်ကားကြီးမှာသူတို့မျက်စိရှေ့မှာပဲချက်ပြောက်ငက်ပြောက်ပျောက်သွားပါတော့တယ်ကိုကျော်ကမေုန်နိုင်သေးတဲ့ကြောင့်အနောက်ကြီးမှန်းမှကြီးလိုက်တော့လေအနောက်မှာလေကားတစ်စီးတလိမ့်မှမရှိပါဘူးဒါကြောင့်ကိုကျော်လေထူးဆန်းစွာနဲ့ဘာဖြစ်ရလဲကားရောဘယ်ောက်သွားလဲဒီတော့မှကိုအောင်မင်းကကားစတီယာရင်ကိုလွှတ်ချလိုက်ပါတော့တယ်အေးအဲ့ဒါလဲစားခင်ရတာမင်းသာအရှိမကားကြီးဆိုပြီးရုတ်တရက်ဆွဲကွေလိုက်ရင်ဟော်ဒီလမ်းကွေဘေးနားကြောက်တဲ့ကိုကားကြတော့မှာပဲကိုကျော်မဟုတ်တာဗျာဒီကားကြီးကိုကျုပ်တယောက်တည်းမြင်တာမဟုတ်ပါဘူးရန်နိုင်မင်းရောမြင်နေမဟုတ်လားရန်နိုင်လေအလုံးထိတ်လန့်ပြော်ရွာစွာဖြင့်ခေါင်းညိတ်လိုက်ပါလေခီးတဲ့များကြောက်လန့်ကြမိစိုးရင်တော့ကြောက်ကားကိုဆက်လက်မောင်းနေလာခဲ့တော့တယ်ကိုကျော်ကတသက်နဲ့တကူမမြင်ဘူးတဲ့အဖြစ်ကိုကြုံလိုက်ရတာကြောက်အန်အော်လုံးပြီးကားမမောင်းနိုင်တော့ပါဘူးကျုပ်မျက်စိနဲ့တန်းမြင်လိုက်တာပါဗျာမှန်လုံကားကြီးဗျဘယ်လိုလုပ်ပြီးပျောက်သွားလဲမသိဘူးအေးခလောက်ကွေးကကျန်းနေအချောက်လက်ရှိတယ်ဆိုတော့မင်းတို့ယုံပြီမဟုတ်လားကောမင်းကပြောဆိုရင်ကားကိုစမောင်းလာခဲ့ပါတော့တယ်မနေ့ခုနှစ်နာရီမထိုးခင်မှာတော့ခီးစဉ်ဆုံးတဲ့မျိုးရှိရာကားဝင်းတို့ကားဆက်ရောက်လာခဲ့ပါတယ်ကောမင်းနဲ့ကိုကျော်တို့ကဒီတော့မှပဲတပြင်းချနိုင်တော့တယ်ကိုအောင်မင်းကတော့ထို့အဖြစ်များကိုကားလိုက်မှရှိတဲ့အခြားလူများကိုမပြောဆိုရန်အတွက်က
ကိုကျော်နဲ့ရန်နိုင်အားနှုတ်ပိတ်ထားရပါတယ်ခီးစဉ်တကြောင်တော့ပြီးဆုံးခဲ့ပါပြီအပြန်ခီးစဉ်ကြံနေပါသေးတယ်ကိုအောင်မင်းလည်းကားကြီးကိုရောက်တာနဲ့ရင်မှုချုပ်ဝစ်စားလဲကတမင်စားပြီးတန့်အိတ်လိုက်တယ်အပြန်လမ်းကြောင်းတွေ့အေးအေးဝါနေမှဖြစ်မှာပါပုံမှန်အဖြစ်တော့သူမျိုးမှကားမြမှညဘက်အချိန်ပြန်ထွက်ကြပါတယ်ကိုအောင်မင်းညနေအိတ်ရနိုးချိန်မှာတော့ကားကြီးမှလက်မဲ့ရောင်းကကောမင်းအာစရိယကောက်လူမတင်မဲ့ခါလီပြန်ခဲ့ပါတဲ့ခါလီဆိုရာမိသည့်ကုံမိသည့်ခရီးတယ်မှာမတင်မဲ့မောင်းနေရခြင်းဖြစ်ပါတယ်ကောမင်းတယောက်ထူးဆန်းနေတာကတော့အမှန်ပါဒါပေမဲ့လည်းခီးတဲ့အများကြီးနဲ့ပြန်ရမှာတဲ့ခါလီပြန်ရခြင်းကိုပုံမကျင်းနဲ့နေမိပါတယ်တကူကူအတိမ်စာဖြစ်ခဲ့လျင်မတိခိုက်စေရန်အတွက်ပါအပြန်ခီးမှာတော့ကိုကျော်ပါမလာတော့ပါဘူးဒီလိုနဲ့ရန်နိုင်နဲ့သာပြန်ခဲ့ရပါတယ်။ဂိမ်းမှာအလုတ်ဝင်ကစားစပယ်အစ်စ်မောင်ထူးဆိုသူလည်းပါလာခဲ့တယ်။ဒီလိုနဲ့သုံးယောက်သာခီးတယ်မြတ်မပါဘဲကားကိုပြန်လဲမောင်းနေလာခဲ့တယ်။ကားကကုန်းချိန်မပါတာမို့အတော်များများပြေးပါတယ်။ကောမင်းတယောက်ကတော့လန်ခီးမှာအဖြစ်အမှောင်များမကြုံရစေရန်အတွက်ဆူတောင်းနေမိတယ်။လန်ခီးမှာတော့ဘာမှမဖြစ်ပါဘူး။ဒီလိုနဲ့ညစင်နိုင်ကြော်တဲ့အခါမှာတော့ခလောက်ခွေးကိုဖျက်ကျော်ရပါတော့မယ်။ကိုအမင်းတယောက်စိတ်ကိုအေးအေးထားကကားအရှင်ကိုချော့ချထားလိုက်တယ်။ခလောက်ခွေးကိုဖျက်တမ်းသွားပြီးတဲ့အထိမိသည့်ထူးခြားမှုမှရှိမလာပါဘူး။ဒါပေမဲ့ခလောက်ရွာကိုရောက်တဲ့အခါမှာတော့ဇလန်းကစပါတော့တယ်။ဟဲ့ကောင်မတို့မင်းဘာလို့ငုံနေရလဲကွာ။ရန်နေကမောင်ထူးအားပြောဆိုလိုက်ပြီမဲ့မောင်ထူးကဘာမှမပြောဆိုတော့ပဲရှေ့ဘက်ထိုင်ကုန်းမှာထိုင်ကာငိုယူနေပါတော့တယ်ငိုနေတဲ့အတန်ကယောက်ျားတယောက်ရဲ့အတန်နဲ့မတူပဲမိန်းကလေးတယောက်ရဲ့အတန်နဲ့တူးနေပါတယ်ဟဲ့ရန်နိုင်ဒါရိုးရိုးငိုတာမဟုတ်ဘူးကွာအပမိတာတင်နေဗျာအပမိတာတယ်လားခလောက်ရအလိုမှာတော့ကားကိုလမ်းဘေးကိုထိုးရက်ချလိုက်ပြီးတဲ့နောက်ကိုအောင်မင်းလည်းမောင်ထူးရဲ့အနားသို့လာခဲ့ကအခုမောင်ထူးရဲ့ကိုယ်ထဲကိုရောက်နေတာဘာတူလဲကျုပ်နာမည်ထွေးကြီးအေးမင်းဘာလို့သူ့ကိုယ်ထဲဝင်နေတာလဲကျုပ်လူတွေကိုအခုအညီတောင်းချင်လို့ပါကျုပ်အခုကိုရကဲရမဲနေပါလေကျုပ်ကိုကဲကြပါကျုပ်ရှင်တို့ကိုမချောက်မလန့်ပါဘူးတော်ကျုပ်ကိုဖះစားရင်းနဲ့မနှင်ကြပါနဲ့ကောမင်းကောင်းကြီးလိုက်ရင်းနဲ့အေးဘယ်လိုကူညီရမလဲဆိုတာပြောကျုပ်ကိုလွန်ခဲ့တဲ့တနေ့လောက်ကဒီကားကြီးကတိုက်ခဲ့ပါတယ်ကျုပ်လဲဒီကားနဲ့အတူတူဆွဲပြီးပါနေတယ်ကျုပ်ဘဲမှမသွားဘူးတော့ဘဲကိုရောက်နေတာလဲဆိုတာလဲမသိဘဲသွားရမလဲဆိုတာလဲမသိဘဲဖြစ်နေပါတယ်ကျုပ်ဒီကားပေါ်ကနေတော့စင်းလို့မရပါဘူးရှင်အေးနင့်ကိုငါတို့ဘယ်လိုကူညီရမလဲကျုပ်ကိုရွာကိုပြန်ပို့ပေးပါဘယ်လိုပြန်ပို့ပေးရမလဲခလောက်ရွာရဲ့အနောက်ဘက်မှာတကွန်နိုင်ရွာဆိုတာရှိပါတယ်အဲ့ဒီတကုန်းနိုင်ရွာကကျုပ်ရွာပါ။ဦးမင်းလုံးတောင်ငွေကြီးကကျုပ်ရဲ့မိဘတွေပါ။အေးအေးအေးဟုတ်ပြီပို့ပေးမယ်။ဒါထက်မင်းဘယ်လိုလုပ်ပြီးကားတိုက်ခင်ရတာလဲ။အဲ့ဒီတုန်းကညနေစောင်းကြီးပါ။ကျုပ်လည်းတကုန်းနိုင်ရွာကနေကလောက်ရွာကိုစိတ်လာကြောင်းရင်းနဲ့စိတ်တကောင်ကကားလမ်းကိုဖျက်ပြီးလို့စိတ်နောက်ကိုလိုက်လာတာပါ။လမ်းခွေကြီးမှာအခုဒီကားကြီးကဘွားကနဲ့ထွက်လာပြီးတော့ကျုပ်ကိုတိုက်သွားတာပါပဲကျုပ်ကအဲ့ဒီကလေးကဟောဒီကားကြီးမှာစွဲနေခဲ့တာပါကျုပ်ဘယ်ရောက်လို့ရောက်နေမှလဲမသိပါဘူးလူတွေကိုပြောပြအကူအညီတောင်းဖို့လုပ်ပေမဲ့လူတွေကကျုပ်ကိုကြောက်နေကြပါတယ်မင်းကတည့်ရဖြစ်နေတာဟုတ်မင်းကိုကြောက်မှာပေါ့ဒါနဲ့မင်းကဖះစားနောက်ထောက်လို့မရဘူးလား
တရားဝင်ပူနေတဲ့မောင်သူကကောင်းကြီးလိုက်တယ်ဘုရားစာအတန်ကြားရင်ကျုပ်ရင်တွေပူတယ်နောက်တော့တကိုယ်လုံးပူတယ်တခါကလူကြီးတွေကပုံကြီးပင့်ပြီးကားတစ်ခုလုံးကိုရေတွေဖြန်းနေအဲ့ဒီရေတွေကျုပ်ကိုဆင်းတော့ပူလိုက်တာမိကြလို့ပဲကျုပ်လည်းမကြင်နဲ့တာနဲ့ဒီကားကြီးရဲ့မှန်ကိုခွဲခဲ့တာပါ။ဩလက်ဆတ်တော့ကားမှန်ခွဲတာမင်းလက်ချက်ကိုအေးပါမင်းကိုငါတို့ကူညီမယ်။ကလောက်ရွာကိုရောက်ရင်ကားကိုတစ်ခက်နဲ့ပုတ်ပြီးကျုပ်ကိုခေါ်ပါရှင်။ပြီးရင်တကုန်းနယ်ရွာကိုပုတ်ပြီးပါ။အဖေတို့အမေတို့ကိုအောက်မိတ်လွမ်းလို့ပါ။အေးအေးကိုအောင်မင်းကကားကိုပြန်လှည့်ပြီးကလောက်ရွာသို့မောင်းနေလိုက်ပါတယ်မကြခင်မှာပဲကလောက်ရွာကိုရောက်လာတဲ့အခါကားကိုရွာအတွင်းသို့မောင်းနေဝင်လိုက်ပြီးရွာလယ်တွင်ရပ်လိုက်တယ်ညာကြီးအချိန်မတော်လိုင်းကားတစ်စီးရွာထဲကိုဝင်လာတာမို့ရွာသူရွာသားအချို့ကထကြည့်ကြတယ်ကိုအောင်မင်းကအိမ်တင်ရဲ့အရှိမပေါက်နေတဲ့တစ်ပင်တစ်ပင်မှတစ်ကက်တစ်ခုကိုချိုးယူလိုက်ပြီးတော့ကားရဲ့ရှေ့ဘန်ကားသို့တစ်ကက်နဲ့ပုတ်လိုက်ရင်ဟဲ့ထွေးငါနဲ့လိုက်ခဲ့ငါတို့နဲ့လိုက်ခဲ့ထို့သူတုံးကခေါ်ရင်တုံးကပုတ်လိုက်ကတက်ခဲ့အားကြည့်ပြီးထွေးနင်းပါလာတဲ့ဆိုရင်တက်ခဲ့ကိုလှုပ်ပြပါကိုအောင်မင်းပြောလိုက်တာနဲ့တက်ခဲ့ကလေးကသူ့လိုလိုညံ့ကြသွားပါတယ်ကိုအောင်မင်းလည်းတက်ခဲ့ကိုရန်နိုင်အားလှမ်းပေးလိုက်တယ်မောင်ထူးကတော့အဘူအကက်လွတ်သွားကမောပန်းနေပုံရပါတယ်ယောရန်နိုင်မင်းကင်စမ်းဟာမလုပ်ပါနဲ့ဗျာကျွန်တော်မကင်ရဲဘူးမင်းကွာကြောက်တယ်လိုက်တာလွန်ပါရောဒီလိုနဲ့ကိုအောင်မင်းကရွာလူကြီးတယောက်နဲ့တိုင်ပင်ရပါတယ်ရွာမှာရှိတဲ့ထော်လာကြီးကိုငားပြည့်နေတော့တကုန်းနိုင်ရွာသို့ဆက်သွားရတယ်ရန်နိုင်နဲ့မောင်ထူးတို့လည်းလိုက်ပါလာခဲ့တယ်တကုံနိုင်ရွာကခလောက်ရွာနဲ့ရွာချင်းဆက်ပါရွာကန်လူကြီးကဦးမင်းလူတို့အားတီကျွမ်းသဖြင့်သာတော်ပါသေးတယ်ညတကောင်အချိန်မှာဦးမင်းလူတို့အရှိကိုရောက်လာခဲ့တယ်ဗျို့ဦးမင်းလူထပါအောင်ဗျို့အရေးကြီးလို့ဦးမင်းလူတို့အိမ်မှာမီးလင်းနေပါတယ်ဦးအောင်မင်းနဲ့လူများကိုတန်တောနဲ့ကြိုးဆူရှာတယ်ဦးမင်းလူမိမတောငွေကြီးကတန်တော်နေပဲဟင်ဒီရုပ်ပဲဟုတ်တယ်ဒီလူတွေနဲ့ကိုအောင်မင်းတို့မှကြောင်ကြည့်နေမိပါတယ်ဒေါငွေကြီးကကိုအောင်မင်းကင်ထားတဲ့တိကက်ကလေးအားဆွဲယူလိုက်ရင်းနဲ့သူသမီးထွေးရဲ့နာမည်ကိုနှုတ်မှတားရင်အော်ဟိတ်ကငိုယူပါတော့တယ်ဦးမင်းလူကကိုအောင်မင်းတို့အားအဲ့ခန့်ကစကားပြောတယ်ညတကောင်မရောက်ခင်ကိုယ်ရဦးပြီးတော့ကျုပ်တို့လင်မယားကိုတမိကလာနှုတ်တယ်ဗျကျုပ်တို့လည်းတမိကိုတွေ့တော့လန့်သွားတာပေါ့တမိအနောက်မှာတော့ခမည်းတော်သုံးယောက်ကိုတွေ့ရတယ်ဗျတမိကပြုံးပြုံးရွှေရွှေနဲ့သူ့ပြန်လာနေပြီးမကြခင်ရောက်မယ်ဆိုပြီးပြောသွားလို့ကျုပ်တို့လင်မယားလည်းအိမ်မက်ကနေလန့်လို့ပြီးအိမ်ကိုမိပွင့်ထားတာပဲဗျခမည်းတော်ယုံချင်မှယုံမယ်အိမ်မက်ထဲကခမည်းတော်ပုံစံနဲ့အပြင်ကပုံစံနဲ့ကအတူတူပဲဗျကိုအောင်မင်းတို့လည်းအံအော်မဆုံးတော့ပါဘူး။ဦးမင်းလူတို့မှလည်းထွေးကြီးအတွက်နောက်တနေ့မှအလူအတန်းလှုပ်ပေးပြီးအမြအတန်းပေးဝေမိဖို့တည်ရပါရယ်။ကိုအောင်မင်းတို့လည်းကြာကြာမနေနိုင်တော့ပါဘူး။တွားရလာမယ်အလုတ်ကိစ္စကလည်းရှိသေးတာမို့ဦးမင်းလူတို့အားနှုတ်ဆက်ပြီးတဲ့နောက်ပါလာတဲ့ပတ်စံတချို့ကိုထွေးကြီးအလူအတွက်လှူဒန်းခဲ့ပြီးတကုန်းနိုင်ရောမတော်လာကြီးဖြင့်ပြန်ထွက်လာခဲ့ကြပါရယ်။ခလောက်ရောမတော်လာကြီးမောင်းသူကလည်းကားကပေးစရာမလိုပဲကူညီပေးခြင်းဖြစ်ပါရယ်။ဒီလိုနဲ့ညတနေ့ကမ်းမှာတော့ခလောက်ရွာမှာကားကိုပြန်လဲမောင်းထွက်လာခဲ့တယ်ခလောက်ရွာကိုဖျက်ပြီးမကြခင်ခလောက်ခွေနားကိုအရောက်မှာတော့အသက်73နှစ်အရွယ်ကရှိတဲ့မိန်းကလေးတဦးကိုကားလမ်းနှစ်ဖေးတွင်ဖျက်ခနဲလှမ်းမြင်လိုက်ရတယ်ထိုမိန်းကလေးကသူ့ရောကားအားလက်ပြရင်းနဲ့ကြံနေရစ်ခဲ့ပါတယ်ရန်နိုင်နဲ့မောင်ထူးမင်းမမြင်မသိပေမဲ့ကိုအောင်မင်းကတော့တင်းတင်းရှားရှားမြင်တွေ့လိုက်ရတယ်ခလောက်ခွေကိုကြော်လွန်ပြီးတဲ့အခါကိုအောင်မင်းကစမ်းသက်ချင်းလာတယ်။ဒါကြောင့်ရန်နိုင်ပေးခွေဖွင့်လိုက်ကွာ
ရန်နယ်လေးဆက်အတွင်းသို့ဖေးခွေထဲကပွင့်လိုက်ပါတော့တယ်မိအောင်စုံများဖြင့်လှပစွာအလှဆင်ထားတဲ့မှန်လုံခီးသတင်ကားကြီးမှာပရိတ်တရားတဲ့ဝေဝေဆာဆာဖြင့်ဟိုင်ဝေးလမ်းမကြီးပေါ်တွင်ခရီးနှင်လျက်ရှိနေပါတော့တယ်ခမညာအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခမညာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပြေးတယ်လို့နောက်ပုတ်ကျွေမှာလည်းယခုပဲဆိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပြေးပါအောင်လို့မေတ္တာရက်ခံတောင်းဆိုပြရစီခမညာအားလုံးပဲကိုစိတ်နေပြန်ကြမ်းမှချမ်းသာကြပါစေခမညာ